မြန်တဲ့ရှုပ်တော်ပုံတွေပေါ်ထုတ်ခံလိုက်ရတဲ့ထက်ထက်ထွန်းတဲ့မေမြင့်မှုမင်္ဂလာပါ news on ပရိသတ်ကြီးရေမြမပေါ်ကအများစုရဲ့ပဲ့ကိုင်းရှင်ဒရိုက်တာပြင်းတီရရဲ့ပေါ်ထုတ်မှုတွေကြောင့်မြင်းမြန်တယောက်ရစရာမရှိအောင်ဖြစ်ခဲ့ရပါတယ်မြင်းမြန်ကိုအားလုံးကအနေအေးပြီးရိုးသားတဲ့မင်းသားတစ်လက်အဖြစ်သတ်မှတ်ထားကြပေမဲ့ယခုလိုနောက်ကျောင်းတွေအဖို့ခံလိုက်ရတဲ့အချိန်မှာတော့မြင်းမြန်ရဲ့ဆိုးရွားလွန်းတဲ့ဇေယျတွေဟာမယုံနိုင်စရာဖြစ်ခဲ့ရပါတယ်ပြည်သူနဲ့နေတို့လိုလိုထိတ်တန့်မင်းသားတွေဟာကားရိုက်နဲလာကြတာကြောင့်လက်ရှိရုပ်ရှင်လောကကိုမြင့်မြတ်ကစိုးမိုးထားတာလည်းဖြစ်ပါရင်ရှူတင်မာလေးမြင့်မြတ်ရဲ့မျက်နာကိုကြည့်ပြီးတခြားမင်းသားမင်းသမီးတွေနဲ့ဒါရိုက်တာကအစအလိုလိုက်အကြိုက်ဆောင်လုပ်ပေးရတယ်လို့လည်းသိရပါရင်ပရိုဂျူဆာတွေကအစသူ့ကိုမပြောရဲကြတာကြောင့်မြင့်မြတ်ဟာရှူတင်ကိုလာခြင်းနဲ့အချိန်မှလာတတ်တယ်လို့ပြန်ခြင်းနဲ့အချိန်ထပ်ပြန်တတ်တယ်လို့လည်းသိရပါရင်ဒါရိုက်တာပြင်းတီရရဲ့ပြောဆိုမှုတွေအရမင်းသားနေတို့အားဆိုရင်အချင်းကိုလေးစားသလိုအလုပ်ပေါ်မှာလဲစိတ်ဝင်စားမှုရှိတဲ့သူဖြစ်ပေမဲ့မြင့်မြတ်ကတော့ရိုက်ထားတဲ့ဇဝင်ကန်းတွေကိုတော့မှကောင်းမကောင်းပြန်ကြည့်လို့မရှိပဲပြီးပြီးရောလှုပ်တတ်သူဖြစ်တယ်လို့လည်းသိရပါတယ်အဆိုဆုံးကတော့မိမကိစ္စရှုပ်တာဖြစ်ပြီးသူ့ရဲ့တွဲပေါ်တွဲဘက်ကင်ညီနဲ့အတူတူဟိုတယ်ကိုမကောင်းတဲ့မိမတွေမကြာခဏခေါ်လာလိမ့်ရှိရလဲဖြစ်ပါရင်ဒါပြင်မြင့်မြတ်ဟာနမဲရှိပြီးသားမင်းသမီးတစ်လက်နဲ့လဲဖောက်ပြန်ခဲ့ပြီးဇနီးဖြစ်သူတည်သွားတဲ့အချိန်မှာတော့ပြဿနာတွေအကြီးအကျယ်ဖြစ်ခဲ့ကြတယ်လို့သိရပါတယ်။မြင်းမြတ်ရဲ့ဇနီးဖြစ်သူကအဲ့ဒီမင်းသမီးနဲ့ဇက်ကားရိုက်ကူဖို့ခွင့်မပြုတော့တာကြောင့်ဒရိုက်တာပြင်းတီရတယောက်အချက်ရိုက်ခဲ့ရပြီးမင်းသမီးနဲ့သူနယ်လဲမိပြက်ခဲ့ရပါတယ်။ဒါရင်မကသေးပဲစီရန်ယူထားပြီးမှမင်းသမီးကိုဖြုတ်ပစ်တဲ့ဒရိုက်တာဆိုပြီးဒရိုက်တာပြင်းတီရတယောက်နမဲစိုးရခဲ့တာလည်းဖြစ်ပါတယ်။အဲဒါကြောင့်ဒရိုက်တာပြင်းတီရကအကြီးအကျယ်ပေါက်ကွဲခဲ့ပြီးပြည်ပကိုရောက်ရှိနေတဲ့အချိန်မှာတော့မြင်းမြတ်ရဲ့လူမတီသေးတဲ့အကျဉ်စိုးတွေကိုဖော်ထုတ်ခဲ့တာလည်းဖြစ်ပါတယ်။ပရိသတ်တွေကတော့မြင်းမြတ်နဲ့ဖောက်ပြန်ခဲ့တဲ့မင်းသမီးကဘသူလဲဆိုတာကိုအရင်စိတ်ဝင်စားခဲ့ကြပြီးစုံစမ်းဖော်ထုတ်ခဲ့ကြပါရင်ပထမဆုံးနမဲထွက်လာတဲ့သူကတော့မင်းမြင့်မိုးဖြစ်ပြီးတော်တော်များများကထင်ကျေးပေးနေကြတာလည်းဖြစ်ပါရင်မြင်းမြတ်နဲ့မင်းမြင့်မိုးတို့ဟာအလွန်ရင်းနှီးတဲ့ဆက်ဆံရေးရှိကြပြီးနှစ်ယောက်တွဲရိုက်ထားတဲ့တပ်ပုံတွေလည်းအများကြီးရှိပါရင်မြင်းမြတ်ဟာရိုက်ကူးရေးလုပ်နေတဲ့အချိန်ကလွယ်ပြီးမင်းသမီးတွေနဲ့တော်ရုံတပ်ပုံတွဲရိုက်လည်းမရှိတဲ့ဒုတိယဖြစ်ပေမဲ့မင်းမြင့်မိုးနဲ့တော့တွဲရိုက်ထားတဲ့တပ်ပုံတွေအများကြီးရှိတာကြောင့်တန်နေရဝင်ခဲ့ကြတာလည်းဖြစ်ပါရင်မင်းမျိုးမောကသူမအောင်မြင်ကာစချိန်တုန်းကမင်းသားတစ်လက်နဲ့ဇလန်းရှုပ်ခဲ့ဘူးကြောင့်သတင်းတွေထွက်ပေါ်ခဲ့ပြီးအဲ့ဒီမင်းသားဟာမြင့်မြတ်ဖြစ်နိုင်တယ်လို့ယူဆနေကြပေမဲ့တိကျတေးချမှုတော့မရှိသေးတာလည်းဖြစ်ပါရင်နောက်ထပ်ထင်ကြီးပေးခံရတဲ့သူကတော့ထထထုံးဖြစ်ပြီးသူမဟာလေမြင့်မြတ်နဲ့အလွန်ရင်းနှီးတဲ့ဆက်ဆံရေးရှိရာကြောင့်ပဲဖြစ်ပါရင်ဆဆလူခါတတ်တဲ့သူမကိုအမြင်ကတ်တဲ့သူတွေကတတမတ်ဆွဆွဲခဲ့တာဖြစ်နိုင်တယ်လို့တကယ်လည်းဖြစ်နိုင်တာကြောင့်ဟုတ်မဟုတ်ဆိုတာကတော့ပရိသတ်တို့ကိုရိုင်းနာချင်းငိမ်ပြီးဆုံးဖြတ်ရမှာလည်းဖြစ်ပါရင်မြင်းမြတ်ကိုဒရိုက်တာပြင်းတီရကသာအပုတ်ချပြောဆိုခဲ့တာဖြစ်ပြီးဇဘုဇယံတွေကတော့စာနာစိတ်ရှိတဲ့မင်းသားတစ်လက်အဖြစ်အမြဲချီးကျူးလေးရှိကြတာပဲဖြစ်ပါရင်မြင်းမြတ်ဟာမင်းသားမဖြစ်ခင်ကကြက်ဝိုင်းတွေမှာအမြဲတွေ့ရတတ်တယ်လို့ဇယိုက်ဆန်ဆန်ဘဝကလာတဲ့သူဖြစ်တာကြောင့်ဒရိုက်တာပြင်းတီရဆွဆွဲခဲ့တာတွေကဖြစ်နိုင်ချေတော့ရှိပါရင်မြင်းမြတ်နဲ့နီးစပ်တဲ့အတိုင်းဝိုင်းကပြောပြချက်ရသားဖြစ်သူကထိတ်တန့်မင်းသားတစ်လက်ဖြစ်နေပေမဲ့မြင်းမြတ်ရဲ့ဖခင်ကတော့အခုချိန်ထိတသိကားမောင်းနေရုံပဲဖြစ်တယ်လို့သိရပါရင်ပရိသတ်တို့ကရောမြင်းမြတ်ဘက်ကလားဝေဖန်သူတွေဘက်ကလားဆိုတာကောမန့်မှာပြောပြခဲ့ကြပါဦးနော်